ကလေးငယ်တွေကိုပြုစုဖို့မှန်ကန်တဲ့နည်းလမ်းကဘာတွေပါလဲ။သူတို့လေးတွေကိုပျော်ရွှင်စေပါမယ်။သူတို့လေးတွေကိုဂရုစိုက်ကြင်နာယူရမယ်။အတူတူပျော်ရွှင်ကြတာပေါ့။ From Baby Mild ကပြောလား You go swimming ဆိုရေကူတာ swimming မာ तू shoot နေဆိုလိုက်လိရှိလားအဲရန်ကုန်မှာတော့အဲ့လိုမျိုးဟာနေရာအဆင်ပြေတယ်ဆိုတော့ခေါ်သွားတာပေါ့နော်အခုဒီကကျတော့ဒီမှာတော့အမတို့ကလည်းအကုန်လုံးစီစဉ်ထားပြီးတော့အဆင်ပြေတယ်ကလေးခေါ်သွားတာပေါ့အဲ့လိုမြတ်သားဖြစ်တော့ तू နေရာခံရအဆင်ပြေမဲ့တော်တော်သားရှိမဲ့ तू ကျမ်းမာရေးအတွက်အထောက်အပံ့ပေးမယ်ဆိုတော့ခေါ်သွားရမှာပါသူ့သားမလဲသားမလဲ No else ပါကြည့် Tata laughing是来有别别啊今天shooting啊 Rai Kiki Pekan Hotel ရဲ့ပြက်ကလေးပေါ့နော်ကလနာရိုက်တာပါရှင်ဟုတ်လာရမလားလာရမလားဟိဟိအခုလာရဆိုတော့လာရပြောတော့သဘောကျတာပေါ့နော်အခုကလည်းလာရလို့ပဲဂုံပြုတ်လိုက်ပါတယ်ဥပစုံကတော့အဲကိုငိမ့်ကိုပါမိတ်ကက်ကတော့လင်းလင်းပါဟုတ်ပကံဒါပထမဆုံးချိန်မဟုတ်တဲ့အခါကျတော့လေဟိုဘယ်လိုဟောမလဲအထွေထူးတော့လဲသွားစရာတော့မရှိဘူးသို့ပေမဲ့လည်းပုံမှန်ဆိုတော့ဖျားဖို့သွားတာပေါ့အခုကတော့မြို့ရက်ရက်လက်တူတယ်နောက်တစ်ခါကျတော့ဒီမှာဟိုတမားလည်းအဲ့လိုဖျားကျောင်းဆောင်ဖျားခန်းပေါ့နော်ဖျားအဓိကဖျားကျောင်းဆောင်ပေါ့ဖျားကျောင်းဆောင်ကိုတေချာအကြနာရှိရောလေတမားပဲအေးစစ်ဝှပြုဖြစ်တာများပါဒီတစ်ခေါက်တော့လေဟောအဲ့အဲ့ဒါကတော့လေဟိုအများနီးတူလူပဲပြောရမှာပေါ့နော်ဖျားတွေအကုန်လိုက်ဖူးတာပေါ့အဲ့အဲ့အဲ့လောက်ပါပဲနောက်တစ်ခါကျတော့မြို့ကကိုကတရုတ်ဆောင်တာဖြစ်တာအဲ့လိုတကယ်ကိုသွားရင်ဓာတ်ပုံတော့သိမရဖြစ်ပါအောင်ဟုတ်နံပါတ်1ကတော့ကောင်းတဲ့အလေးချင်းတစ်ခုကိုပုံမှန်လုပ်ဖြစ်သွားအောင်တိဆောက်တဲ့သဘောပေါ့နော်နံပါတ်2ကတော့ဟိုကိုပုံအောင်မှအဲ့လိုတစ်ခါကြရင်သိစိတ်မသိစိတ်ပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ပြင်မာပြောဆိုမိရတယ်ပေါ့နော်အတိတ်ဘဝကတော့ပြင်မာပြောဆိုမိရတယ်ကြတော့ကိုလည်းမသိတော့ဘူးလေဒီဘဝမှာဆိုတော့လေကိုလည်းမသိတော့ပေါ့နော်ဒါပေမဲ့အဲ့အားကြီးလည်းထက်တောင်းမှန်ရတာပေါ့လေခုဘဝမှာကြတော့လေကိုမိဘကိုဆရာသမားနောက်ဆုံးကိုဟိုကိုစားစေခြင်းလို့မုတ်ပို့ပေးရဲ့သူဟာစာပေါ့နော်တခါလေရမရံခါကိုကိုကိုနဲ့မသိဘူးမခင်ဘူးဒါပေမဲ့မုတ်ပို့ပေးရသူပေါ့အဲ့လိုလူမျိုးဟာအစနောက်တစ်ခါကျတော့ကိုအဓိကလိမ္မာစီရင်ကြိုးချောင်းပြပြီးဆုံးမတုံတင်တတ်တာအဲ့ဒါတော့အရေးကြီးဆုံးပါပဲဘုရားမှာဆရာကောင်းတမကောင်းရှိဖို့လဲလိုတယ်ပြီးတော့အဲ့လိုပေါ့နော်ကိုအဲ့လိုဆုံးမတဲ့သူတွေရှိရပေါ့နော်ဆိုတော့ဒီခွန်ကြီးဆယ်ပါးကတားလဲအဲ့လိုပဲအဲဒေါက်တာဒေါခင်တိကြီးပေါ့နော်အဲ့အမကနေပြီးတော့သူကနေပြီးတော့လက်ညွန်ပြတာပေါ့လေဘလိုဘလိုလီကောင်းနေဆိုတော့ကောင်းနေအဲ့ဒီလိုမျိုးပေါ့နော်ဒါဆိုသူတို့လည်းခွင့်ဆယ်ပါတယ်ပါတယ်ပေါ့လေနောက်တစ်ခါကျတော့ရဟန္တာကြီးဖုံဖုံနေတဲ့ပတ်သက်လို့တစ်ခါကျရင်ကိုကအဲ့လိုပေါ့ပြောဆိုမိရပြောဆိုမိရပေါ့လို့အဲဝင်းနီးနဲ့ညီရဲတို့မညီဘူးပေါ့နော်အဲ့လိုမျိုးပေါ့နော်ကိုတိတာတွေမတိတာတွေအဲ့လိုမျိုးအဲ့လိုပြောတာလေးပေါ့အမှတ်မထင်ပြောမိတာလေးများရှိခဲ့ရင်ပေါ့လေအဲ့ဒါမျိုးလေးတွေပေါ့နော်ဆိုအဓိကခွင့်ဆယ်ပါမှာပါတာတွေအကုန်လုံးပေါ့နော်အဲ့ဆယ်ပါးစလုံးကိုကိုမတိရတိရဖြစ်မတိရဖြစ်ပြမပြောဆိုမိရရှင်ဝန်ချတောင်းမယ်အဲအထူးအရေးကြီးဆုံးကတော့မိဘပေါ့နော်တက်ရှိထင်ရှားမြတ်ဖရာဆိုတာမိဘပါပဲလို့အဲ့တော့မိဘပေါ်မှာလည်းကိုကဟိုပြမပြောဆိုမိရတခါကျရင်မိဘကိုစိတ်ခံမတင်အောင်လုပ်မိရတခါကျတော့လည်းဟိုသားသမီးနဲ့မိဘကြမှာကိုကတော့ဘာလို့မဟုတ်ဘူးပြောလိုက်ပြီမိဘကမှခံစားရတာရှိရပေါ့နော်အထူးသဖြင့်ကိုရေကြတော့မိဘကိုအလုပ်ကြီးပြုစုရတဲ့ဆိုတဲ့ခါကျတော့မိဘကလည်းသားသမီးကရှာကြွေးရဟိုပြုစုတာကိုကျေးဇူးဆက်ပေးမယ်လေသူတို့အနေနဲ့ကြတော့လေမိဘဆိုတာပေးပေးခြင်းနဲ့အမျိုးလေးအဲ့တော့ကိုသားသမီးစီကပြန်ပြီးတော့ယူရတဲ့အချိန်မှာသူတို့အနေနဲ့လေသူတို့ကိုကလူရိုစီတမှုနဲ့ပေးဖို့လိုတာပေါ့နော်အဲ့ဒါလေးလေသတိထားမိဖို့လိုပါတယ်လို့ဆိုတော့အဓိကအဲ့ဒါကိုအမြဲတမ်းကိုကဟိုတနင်္လာနေ့တိုင်းဟိုဝင်ချတောင်းပန်တယ်ပုံမှန်လဲတကယ်တော့နေ့တိုင်းဝင်ချတောင်းပန်နေကြပဲဖျားရှိကိုယ်တိုင်ဝင်ချတောင်းပန်တယ်အဲသို့ပေမဲ့တနင်္လာနေ့ကကြတော့အဲ့လိုမျိုးပေါ့နော်ဟိုဆွန်းနေဒီတတိတွေပန်းနေအဲ့လိုနန္တာတွေပိုင်းနဲ့တိချပူဇော်တာပူဇော်ပြီးတော့ဝင်းချတောင်းပန်တာပေါ့ဟုတ်။အော်ငင်းချမ်းနဲ့အဲ့ဒါတော့ငင်းချမ်းနဲ့ဆိုတာအဓိကတော့အဲ့ဒါဟိုငါးပါးသီလတိဆောက်တာပေါ့နော်။ငါးပါးသီလတိဆောက်ပြီးငါးပါးသီလကိုအမြဲအောင်စူးစမ်းပြီးနေရတယ်။ပြီးတဲ့အခါကျတော့အဲ့လိုမျိုးကိုယ်စိတ်ထဲမှာလည်းအဓိကအခုအရိုးဆုံးပြောမယ်ဆိုကွာလူချင်းတယောက်နဲ့တယောက်နဲ့စကားများရင်ဖြစ်ပြီးမခေါ်ဘဲထားပါတော့။ဒါတော့ရိုးရိုးလေးပြောတာပေါ့။အကိုဘကဟိုမှားသည်ဖြစ်စီမှန်သည်ဖြစ်စီကိုဘကအလျှော့ပေးပြီးတော့ကြေးအေးလိုက်ပြီးတော့ဟိုတောက်မှန်ပါရဲ့ရှင်။အဲ့တော့အဲ့လိုမျိုးဖြစ်စေရအောင်ရင်လိုပဲစစ်စစ်ခင်နေကြရအောင်ပေါ့နော်ကိုတငယ်ချင်းချင်းပဲဖြစ်ဖြစ်လို့အဲ့လိုမျိုးကိုဘကပြောလိုက်စိတ်ထဲမှာမပေါ်သွားအောင်လားအဲ့လိုမျိုးပဲပေါ့နော်အဲ့ဒါအရင်ယူစင်းတယ်လေဆိုတော့ကိုအနေနဲ့လည်းကိုတိစိတ်နဲ့မတိစိတ်နဲ့ပြမပြောဆိုမိရအောင်ဝင်ချတောင်းပန်လိုက်ရတဲ့အချိန်မှာကိုစိတ်ထဲမှာလည်းစိတ်ကျေနပ်မှုရှိသွားတာပေါ့နော်အဲ့လိုပဲကိုပေါ်မှာအဲ့လိုပြမပြောဆိုခဲ့မိရကိုတိရလူရဲ့ရှိရမတိရလူရှိပေါ့နော်ကိုရှိမှာကိုလာစော်ကားရလူရှိဆိုနောက်ကွယ်မှာလည်းပြောရလူရှိအဲ့လိုလူမျိုးတွေလည်းကိုကပြန်ခွင့်လွတ်တတ်ဖို့လိုတယ်ပေါ့နော်တို့တို့လည်းကိုကခွင့်လွတ်တယ်ဆိုတဲ့အကြောင်းတို့တို့လည်းကျမ်းမာပါစေချမ်းသာပါစေပေါ့နော်ဆိုတဲ့အကြောင်းကိုကလည်းဆူတောင်းပေးရသေးတယ်ဆိုတော့ကိုလည်းခွင့်လွတ်မှုကိုခံရမယ်သူမျိုးကလည်းကိုကခွင့်လွတ်တဲ့စိတ်မျိုးရမယ်ပေါ့နော်ဆိုတော့အဲ့တော့
အဓိကတော့ဘာရလဲဆိုတော့သူတစ်ပါးကိုခွင့်လွှတ်ခြင်းအဖြစ်ကိုကကိုယ်စိတ်ထဲမှာကြည်လင်းတဲ့စိတ်ရှိတယ်ကိုယ့်ရဲ့အတွေးခေါ်တွေကလည်းပိုကောင်းလာတယ်ဟိုကောင်းတဲ့ဘက်ကိုပိုဦးတည်လာတယ်အဲ့တော့နေရထိုင်ရလူဘဝကြီးကပိုပျော်လာတယ်လူတွေကိုခိုင်းလို့ခိုင်းဆက်ကိုဟိုဘယ်လိုခေါ်မလဲရှူတော့ကို၃လေးမျိုးမြင်တာထက်ကိုကောင်းတဲ့ရှူတော့တစ်ခုကပဲမြင်နေပါတယ်ပေါ့နော်အဲ့ဒီခါကျတော့ကိုတော့ပိုကောင်းတာပေါ့လေဟောအဓိကတော့အဲ့ဒါချစ်တဲ့စိတ်ပဲလေဟိုအကုန်လုံးကဘယ်လိုခေါ်မလဲမေတ္တာရောင်မြင်ဟက်တယ်ပဲပြောပြောသူတို့ကပဲကိုကိုချစ်နေရပဲပြောပြောပေါ့နော်ဟိုသူတို့ရဲ့စိတ်ထဲမှာအဓိကတော့ဟိုချစ်တဲ့စိတ်အကြည်တက်လေးနဲ့ကြည့်ရခါကျတော့ကိုကလှအောင်ပေါ့အဲ့တော့အဓိကဟိုရိုးလေးပြောရရင်တော့ကိုယ်လှရဲလို့မြင်နေဆိုရဲကသူတို့မှအကြည်တက်ရှိနေတာသိကြရတယ်။ဘာလို့ချစ်တဲ့စိတ်နဲ့ကြည်ရအောင်။ဟိုချစ်တဲ့စိတ်ဒါမရှိခဲ့ဘူးဆိုရင်ဘလောက်ပဲမှုံနေအောင်လှရဲအမျိုးသမီးတစ်ယောက်ဖြစ်စီအပြစ်ကိုရှာကြံပြီးသူကပြောကြမှာပါလေ။ဆိုတဲ့အခါကျတော့ကိုယ်ကလှအမျိုးကိုလှရဲလို့ပြောရဲဆိုရဲအမျိုးကသိရဲဒါဒီလူကတော်တော်အကြည်တက်ရှိတဲ့စိတ်ကလေးနဲ့ကိုယ်ကိုလှရဲချစ်တယ်လို့ပြောတာပဲ။ဆိုတော့ဘာလို့ဆိုလူတွေတယောက်တယောက်ချစ်ဖို့ခဲရင်တယ်ဒါပေမဲ့ချစ်နေတာအကောင်းဆုံးပဲ။ကျေးဇူးအများကြီးတင်ပါတယ်အဓိကတော့နေရိုင်းနေရိုင်းကိုတင်တဲ့ပုံုံလေးတွေမှာလှတယ်လို့ပြောတာ၊ချစ်စရာကောင်းတယ်လို့ပြောတာ၊ပြီးတော့ကိုယ့်ကိုမေတ္တာပို့ပြီးပြန်ဆွတောင်းပေးတာတွေကလည်းဒါအရှင်းပြောတော့လူတိုင်းကချစ်ချင်းမေတ္တာလိုအပ်တယ်ချစ်ချင်းမေတ္တာကဟိုအရှင်းပြောတော့အားမရှိရလို့အကျိုးစီးသွင်းပေးလိုက်တယ်လို့ပဲလေဆိုတော့အဲ့ဒါတွေကဘဝမှာပို့ပြီးပြောရှင်ဖို့အောင်မြင်ဖို့အကြောင်းကြားတွေဖြစ်လာတယ်ပေါ့နော်အဲ့တော့ကိုကောင်းမွန်အသက်ရှင်နေတဲ့အပေါ်မှာထောက်ခံအားပေးနေတယ်လို့မြင်တယ်ပေါ့နော်အဲ့တော့ကျေးဇူးအများကြီးတင်ပါတယ်လို့ဒီထက်ပိုကောင်းအောင်လဲအကျင့်သိက္ခာပိုင်းလည်းပူပြီးကောင်းအောင်ကြိုးစားတော့ပါမယ်။ဟဲ့လှအောင်လည်းပူပြီးနေပါမယ်လေ။